မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဝင်းနေမိတာယုံဆရာတော်ပြန်လည်တော်မူခြင်းနဲ့ဆက်လင်း၍စစ်တပ်၏တပ်ဖြတ်ခြင်းများအဆုံးသတ်ရေးရဟန်းရှင်လူပြည်သူများဝိုင်းဝန်းလက်တွဲကြရန်တန်ခါအဖွဲ့အစည်းများမှသဘောထားထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်နိုင်ငံတော်တန်ခါမဟာနာယကငိမ့်ပကိုးမျိုးဝင်းနေမိတာယုံဆရာတော်ဗရဏမုနိတာပေဝန်တာပြန်လည်တော်မူခြင်းနဲ့ဆက်ဆက်၍တန်ခါအဖွဲ့အစည်းများကဝန်ထဲကြောင့်စစ်တပ်ကိုရှုံချကြောင်းနဲ့စစ်တပ်၏တပ်ဖြတ်ခြင်းများကိုအဆုံးသတ်နိုင်ရေးရဟန်းရှင်လူပြည်သူများဝိုင်းဝန်းလက်တွဲကြရန်စသည့်သဘောထားထုတ်ပြန်ချက်များကိုယမန်နေ့ဇွန်လ21ရက်နေ့မှာထုတ်ပြန်ခဲ့ကြပါသည်သဘောထားထုတ်ပြန်ခဲ့ကြတဲ့အဖွဲ့အစည်းများတွင်တန်ခါအဖွဲ့အစည်းများဖြစ်သည့်ဝင်းနေမိတာယုံကျောင်းတိုက်စာတင်သားဟောင်းတပည့်တန်ခါတော်များတန်ခါသမဂ္ဂမန္တလေးတို့ပါဝင်ပြီးအမျိုးသားညီညွတ်ရေးအစိုးရအမွေနှင့်ဆိုင်ရာဇာကာလာစီမံအုပ်ချုပ်မှုဗဟိုအဖွဲ့မှလည်းပါဝင်ထုတ်ပြန်ခဲ့ပါသည်။ထို့ပြင်ဓမ္မဒုတဗုဒ္ဓတက္ကသိုလ်မှလည်းဝန်နေကျောင်းထုတ်ပြန်ခဲ့ပါသည်။ဝင်းနေမိတာယုံကျောင်းတိုင်စာတင်သားဟောင်းတပည့်တန်ခါတော်များမှဆရာနာရှင်၏တက်ဖြတ်မှုများမှယဟန်းရှင်လူလူမျိုးမရွေဘာသာမရွေမြည်သူအပေါ်မဆိုးစားရောက်လာနေပြီဖြစ်ကြောင်းကိုဆရာတော်ကြီးမှခန္ဓာဝန်ကိုစွန့်၍တပည့်တန်ခါပေါင်းအားသိမြင်စေခဲ့ကြောင်းထုတ်ပြန်ချက်မှဖော်ပြခဲ့ပါသည်ထို့ပြင်ယခုကဲ့သို့ဆရာတော်ကြီးနှင့်နိုင်ငံအနှံ့ရှိပြည်သူများကိုစစ်တပ်မှလက်လွတ်စပယ်တပ်ဖြတ်နေခြင်းများကိုဗုဒ္ဓဘာသာယဟန်တော်များအနေနဲ့ပြည်သူများပေါ်မြင့်တာရှိထားပြီးဆောင်ရွက်ဖွဲ့ရာပရိကံဆောင်ခြင်းအမျိုးမျိုးကိုဝီနီးတော်နှင့်ညီဆောင်ရွက်ပေးရန်နဲ့စစ်တပ်၏တပ်ဖြတ်မှုများကိုတားဆီးနိုင်ရန်ယဟန်ရှင်လူပြည်သူများကိုဝိုင်းဝန်းလက်တွဲဆောင်ရွက်ကြရန်လည်းတိုက်တွန်းနှိုးဆော်ထားပါသည်စစ်ကောင်စီသည်နိုင်ငံတော်ဝန်လုံးရှိယဟန်ရှင်လူပြည်သူများပေါ်လက်လွတ်စပယ်တပ်ဖြတ်မှုများကိုနေ့စဉ်နဲ့အမျှလှုံ့ဆော်နေပြီးယခုကဲ့သို့တန်ခါနာယကဆရာတော်တပါအားပြစ်ခတ်တပ်ဖြတ်သည့်အကြမ်းဖက်လုပ်ရက်ကိုတန်ခါတမကမန္တလေးအနေဖြင့်ပြင်းထန်စွာကန့်ကွက်ရှုံချကြောင်းလည်းထုတ်ပြန်ထားပါသည်။တန်ခါတမကမန္တလေးမှဆရာတော်ကြီးပြန်လည်တော်မူခြင်းသည်ဗုဒ္ဓသာသနာတော်နှင့်နိုင်ငံတော်အတွက်ကြီးမားသည့်ဆုံးရှုံးမှုတစ်ရပ်ကိုဖြစ်စေခဲ့ပြီးနိုင်ငံတော်ဝန်လုံးရှိစာသင်သားတပည့်တန်ခါများ၏ရှေ့ဆောင်လမ်းပြအာဇာနည်ပုဂ္ဂိုလ်တစ်ပါးဖြစ်သည့်ဆရာတော်၏သာသနာတော်အတွက်ကြိုးစားအားထုတ်မှုတို့သည်တမိုင်းဝင်စံတန်ပို့ထားရမည့်ပုဂ္ဂိုလ်ဖြစ်ကြောင်းလည်းထုတ်ပြန်ချက်မှဖော်ပြထားပါသည်တို့ပြင်ဆရာတော်ကြီးကိုတနက်ဖြန်ပြစ်ခတ်၍ပြန်လည်တော်မူစေခြင်းနိုင်ငံပိုင်မီဒီယာများနှင့်ဆက်လော်ပီများကသတင်းမှားများလည်လည်ထုတ်ပြန်ခြင်းဖြစ်စဉ်အစတွင်အတူပါလာသည့်ကံတုံးစင်ဆရာတော်ကြီးကိုစေကူတာခွင့်စွန်းစားခွင့်မပြုဘဲစစ်ဆေးမှုပြုခြင်းစတဲ့စစ်တပ်၏လုပ်ရက်များကိုပြင်းထန်စွာရှုံချကြောင်းနှင့်တရားမျှတမှုရှိစေရန်ရွှေကျင်သာသနာပိုင်ဆရာတော်နှင့်ရွှေကျင်နိကာယဗဟိုဌာနပြည်သူများနှင့်တန်ခါအဖွဲ့အစည်းများမှတရားမျှတမှုရရှိစေရေးကိုဝိုင်းဝန်းတောင်းဆိုပေးကြရန်အမျိုးသားညီညွတ်ရေးဆိုရအမွေနှင့်ဆိုင်ရာဇာကာလာစီမံမှုဗဟိုအဖွဲ့ကထုတ်ပြန်ထားပါသည်။နိုင်ငံတော်တန်ခါမဟာနာယကငိမ့်ပကိုးမြို့ဝင်းနေမိတာယုံဆရာတော်ဗရဏမုနိတာပေဝန်တာသည်ပြီးခဲ့တဲ့ဇွန်လ19ရက်နေ့ကမန္တလေးမြို့တွင်ကျင်းပမည့်ရွှေကျင်ကိုင်းအစည်းအဝေးကိုတက်ရောက်ရန်သွားခဲ့စဉ်ငဇုံမြို့နယ်ကံမရွာနီလန်းခုလတ်မှာစစ်တပ်၏ပြစ်ခတ်ခြင်းကြောင့်ပြန်လည်တော်မူခဲ့ခြင်းဖြစ်ပါသည်။ဝင်းနေမိတာယုံဆရာတော်ဗရဏမုနိတာပေဝန်တာပြန်လည်တော်မူရတဲ့အခြေအနေနဲ့ပတ်သက်ပြီးရှင်မကလန်နဲ့ခိုးသား900တို့အကြောင်းကိုဥပမာပေး၍စစ်တဲ့အမကိုမေးပြကြရင်တိရကူဆရာတော်ကြီးကမိန့်ကြားထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကွန်ကရစ်စုကလီစစ်တဲ့စကန်ကိုတိုက်ခိုက်သိမ်းပိုက်မှုစစ်တဲ့ဘက်မှ6ဦးသေဆုံးပြီးဘုံမူကြီးဝနာတိုးအပါဝင်22ဦးကိုစစ်သုံးဘန်းဖြင့်ဖမ်းဆီးရရှိလက်နက်38လက်နဲ့ခဲယမ်းများရရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ကော့ကလေးမြို့နယ်စုကလေးမြို့အခြေဆိုင်စစ်ကောင်စီတပ်စခန်းကို KNN ဦးဆောင်တဲ့တော်လှန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပြီးစစ်တပ်ဘက်မှ6ဦးသေဆုံးကဗိုလ်မှူးကြီးဝနာတို့ပါဝင်22ဦးကိုစစ်သုံးဘန်းဖြင့်ဖမ်းဆီးရရှိကြောင်း KNU တပ်မဟာ6ဒူပလာယာခရိုင်ကသတင်းထုတ်ပြန်ပါသည်ဇွန်လ19ရက်မနက်9နာရီမှစတင်၍စုကလေးစစ်ကောင်စီတပ်စခန်းကို KNL ဦးဆောင်သောတော်လှန်ရေးတပ်များကတိုက်ခိုက်ခဲ့ပြီးဇွန်လ21ရက်မှစခန်းတစ်ခုလုံးကိုအပြီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ကြောင်းထိုစကန်သိန်းတိုက်ပွဲမှာစစ်တပ်ဘက်မှ6ဦးသေဆုံးပြီးအများပြားဒဏ်ရာရရှိကြောင်းစစ်သား22ဦးဖမ်းဆီးရရှိပြီးဖမ်းမိသူများမှာဘုံမူကြီးဝနာတို့ပါဝင်ကြောင်းစစ်ကောင်စီတပ်သား14ဦးလွတ်မြောက်သွားကြောင်းသိရပါသည်အဆိုပါစုကလီအခြေဆိုင်စစ်တပ်စခန်းဟာစကခ73လက်အောက်ခံခမာရ960တရဲမှဘုံမူကြီးဝနာတို့နဲ့ဒုဘုံမူကြီးသူရိန်ဦးဦးဆောင်တဲ့အထိုင်ချစခန်းဖြစ်ကြောင်း
စစ်ကောင်စီတပ်ဖွဲ့ဝင်များကိုလက်နက်ချကအမှန်တရားပဲရပ်တည်ရန်2024ခုနှစ်မတ်လ23ရက်နေ့ထိစပြင်အတိပေးအကြောင်းကြားထားခဲ့ကြောင်းတို့ရတွင်လိုင်းနာခြင်းမရှိသည့်အတွက်မတ်လ3ရက်နေ့မှာစွန်လ16ရက်နေ့ထိစနိုက်ပါဖြင့်တော်လည်းကောင်းဒရုန်းလက်နက်ကြီးဖြင့်တော်လည်းကောင်းပစ်ခတ်ခဲ့ပြီးစွန်လ19ရက်နေ့မှာစတင်တိုက်ခိုက်သိမ်းပိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။ ပုံမှန်မှဟုတ်ရလာကွေဆိုတဲ့တရင်ဆောင်ပါတပုတ်ကိုတင်ဆက်ပေးပါမယ်။မြန်အောင်လိုက်သည့်ပြီးခဲ့တဲ့ရက်အနည်းငယ်ကမိထီလာတက်မြုပ်ကိုရောက်လာပြီး၎င်းအသက်ဆောင်ခန်းနေစေဖြစ်သောတက်ဖွဲ့ဝင်များကိုတက်နေပြည်သူခွဲခြားရမရသည့်အထိလူထုထောက်ခံမှုရအောင်စူးစမ်းရမည်ဟုပြောဆိုသွားခဲ့ပြန်ပါသည်။ဤသည်ကလက်ရှိ၎င်းတို့ရောက်ရှိနေတဲ့အနေအထားနှင့်ဆိုကမိုးထီအောင်မြန်မာလာတော်ရှိမှန်းချက်က
ကျွန်တော်တို့ရဲ့ကမ်ပိန်းတရက်အတွင်းဆင်နွှဲနေပြီးသုံးနှစ်တွင်မထင်ရင်မထင်သလိုလူပေါင်းတောင်ချီ၍ဖမ်းဆီးအကျဉ်းချထားနေချိန်မှာအဘယ်သူများ၎င်းပြောသလိုလုပ်ရရှာနိုင်အံပေမည်နည်း၎င်းအနေဖြင့်သူ့လူများကိုအရှင်မေးတင်ပါတယ်။ယခုလိုအချိန်တွင်ပေါင်ရင်တို့လူကြားတဲ့ယူနီဖောင်းဝတ်ရေးကောင်းမွန်ခြင်းကိုသွားနိုင်ရလားဆိုသည့်ပင်ဖြစ်ပါတယ်။တခုနားလည်ပေး၍ရသည်ကယခုလိုအကြဆုံးများတက်ကိုဆုံးခွာထွက်ပြေးသူများပြားချင်းလူသိစုဆောင်ရေးမှလည်းအခက်အခဲများကြုံနေရချိန်မှာရှိသမျှလူများတစည်းတစ်လုံးနဲ့ရှိနေချိန်သွားလို့ရတဲ့နေရာတိုင်းသွား၍စောအောနေရခြင်းပင်ဖြစ်ပါတယ်။ ၎င်းတို့အဖို့ဆုံးရှုံးသွားတဲ့နေမြများကိုမေမေရရပြန်လည်သိမ်းပိုင်နိုင်ခြင်းမရှိသေးဖြင့်လက်အောက်ခံတပ်များအင်းကြီးချင်းနိုင်ငံများတို့ပြည်ဝင်ခိုးလုံနေရချိန်မှာအဘေပုံအဘေနီလုံမည်ဆိုသည့်ကိုတော့ယခုထိအရေးအမွေ့များပင်မသိရသေးပေ။၎င်းတို့အဖို့ဂရိဆိုသည်ကဝါရဖြန့်ချီရေးဟုသတ်မှတ်ထားကြသူများဖြစ်ပြီးနိုင်ငံတကာမှအထူးသဖြင့်၎င်းတို့ဟာထောက်ခံနေသည့်နိုင်ငံများ၏ပြည်အားပေးမှုရောကြသွားစေရန်တတ
ဝင်စားဟန်မပြတော့ဘဲရခိုင်ပြည်နယ်အတွင်းရှိ၎င်းတို့ရဲ့ရင်းနှီးမြှုပ်နှံမှုများတဖြည်းဖြည်းချင်းချောက်ခံလျက်ချင်းချောက်ခံနေရတဲ့အဖြစ်အားရတမအေးဖြစ်လာနေ၍နေပြည်တော်သို့အထူးတန်တမန်ဆေလွတ်လာခဲ့ပြန်ပါသည်ပေါ်တော်ဦးနေမှာမြန်မာနိုင်ငံဆိုင်ရာရုရှားတန်မဲကြီးမစ္စစ်ကန်ဒါအစီဇော့မှရှမ်းပြည်တောင်ပိုင်းပက်ပင်တန်မဏိဆက်ယုံကိုတွားရောက်လည်လာခဲ့ပါတယ်။ဤသည်ကပင်ရုရှားမှအကူအညီများပေးနေသည့်ကြားမှာစစ်ကောင်စီဖို့ဆက်ယုံကိုအပြီးမတတ်နိုင်ဖြစ်နေသည့်အချက်ကိုပေါ်လွင်သွားစေခဲ့ပါတယ်။ထိုဆက်ယုံအားအပြီးသက်ရဲ့မင်းအောင်လိုက်သည့်အာဏာသိမ်းပြီးချိန်မှစ၍တွန်းတွန်းတိုက်တိုက်လုပ်နေပါတယ်။တောင်ကြီးမြို့အနီးရှိအစိုးပါဆက်ယုံလေပတ်နိုင်ရန်စစ်တပ်ပိုင်းမြမစီပွားရေးကော်ပိုရေးရှင်း MEC နဲ့ရုရှားရဲ့ကုမ္ပဏီတို့ကပူးပေါင်းလုပ်ကိုင်နေခြင်းဖြစ်ပါတယ်။ပင်းပတ်တမ်မနီဆက်ယုံအားအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဆက်၍အကောင့်တဲ့ဖော်ခဲ့မှုအားမင်းအောင်လှိုင်မှစဉ်စားဆင်ခြင်မှုမဲ့မှုဖြင့်မကြာခဏဆိုသလိုပြစ်တင်ပြောဆိုနေတော့လေတကယ်တမ်းတွင်လုပ်ငန်း၏ပမာဏ 98.86 ရာခိုင်နှုန်းပြီးစီးနေပြီဖြစ်တယ်လို့သိရှိရပါတယ်။